ဒေါန်ဆန်းစုကြည်အပေါ်ပြစ်ဒဏ်ချမှတ်ထားတဲ့အမှုတွေထဲကနိုင်ငံတော်လှုပ်ဝက်ချက်အဥပဒေရွေးကောက်ပွဲဆိုင်ရာဥပဒေပုံမှန်130ကကြီတို့အတွက်ဒေါန်ဆန်းစုကြည်ဘက်ကအမိန့်ပြင်ဆင်ချက်တင်သွင်းမှုအပေါ်ပြည်ထောင်စုတရားလွှတ်တော်ချုပ်ကဇူလိုင်လ5ရက်နေ့မှာကြားနာခဲ့ပါတယ်ဒေါန်ဆန်းစုကြည်ဘက်ကတင်သွင်းတဲ့အမိန့်ပြင်ဆင်ချက်ဆိုတာပါလေအယူခံနဲ့ဘလို့ကွာခြားပါသလဲနောက်ထပ်အမှုတွေကိုရောဒေါန်ဆန်းစုကြည်ဘက်ကဘာတွေဆောင်ရွက်ထားပါသလဲကြည့်ရအောင်ပါဒေါန်ဆန်းစုကြည်ကိုစစ်ကောင်စီကအမှု19မှုနဲ့ထောင်ဒဏ်ဆုစုပေါင်း33နှစ်အထိချမှတ်ထားပါတယ်။ပြစ်ဒဏ်ချမှတ်မှုအားလုံးကိုဒေါန်ဆန်းစုကြည်ကအယူခံအဆင့်ဆင့်တတ်ထားပြီးတော့တချို့အယူခံတွေပယ်ချခံထားရပါတယ်။အယူခံပယ်ချခံရတဲ့အမှုတွေကိုဒေါန်ဆန်းစုကြည်ဘက်ကပြည်ထောင်စုတရားလွှတ်တော်ချုပ်အထိပြင်ဆင်ချက်တတ်ထားပါတယ်။အယူခံနဲ့ပြင်ဆင်ချက်တွေအတွက်ကြားနာမှုယုံကြည်တွေကိုတော့စွတ်စွဲခံရသူတွေတရားခွင်လာရောက်ဖို့မလိုဘဲနဲ့စစ်ဆေးလေးရှိပါတယ်။ဒါကြောင့်2022ခုနှစ်ဒီဇင်ဘာနောက်ပိုင်းကစလို့ဒေါန်ဆန်းစုကြည်တရားခွင်ကိုလာရောက်တာမရှိခဲ့ပါဘူး။ဒီတော့ဒေါန်ဆန်းစုကြည်ဘက်ကအယူခံနဲ့အထူးအယူခံတင်ထားစေအမှုတွေကဘာတွေပါလဲ။ရဟယင်ဝယ်ယူ9ရက်မှုနဲ့ပတ်သက်တဲ့အဂတိအမှု9မှုအတွက်အယူခံကိုဇူလိုင်15ရက်ကျရင်နေပြီးတော့တရားလွှတ်တော်မှာနှစ်ဖက်လျှောက်လဲချက်ပေးရပါမယ်။ဇူလိုင်18ရက်နေ့မှာတော့တဘာဝဘေးနှစ်မှုဆက်သွယ်ရေးပုံမှန်သင်းကုံထုတ်ကုံဥပဒေပုံမှန်ရာသတ်ကြီးပုံမှန်905ခါဝဲတို့ကိုပြည်ထောင်စုတရားလွှတ်တော်ချုပ်မှာအထူးအယူခံတင်သွင်းထားမှုကိုကြားနာဖို့ရှိပါတယ်။ဒါ့အပြင်ဒေါခင်ကြီးဖောင်ဒေးရှင်းနဲ့ဆက်ဆက်ပြီးဆွဲဆိုထားတဲ့အဂတိအမှု၄မှုနဲ့ဥမ္မဝိထံကဖောင်ဒေးရှင်းအတွက်အလူငွေလက်ခံမှုနဲ့ပတ်သက်လို့ဆွဲဆိုထားတဲ့အဂတိအမှု၂မှုတို့ကိုလည်းအယူခံနဲ့အထူးအယူခံတွေဆက်လက်တင်သွင်းထားစေဖြစ်ပါတယ်။ဒါကတော့အယူခံအဆင့်မှာရှိနေတဲ့အမှုတွေပါ။အယူခံအဆင့်ဆင့်ပယ်ခံရလို့တရားလွှတ်တော်ချုပ်အထီကိုပြင်ဆင်ချက်တက်ထားတဲ့အမှုတွေကတော့နိုင်ငံတော်လှုပ်ဝက်ချက်အမှုနဲ့ရွေးကောက်ပွဲဆိုင်ရာရာသတ်ကြီးပုံမှန်130ကကြီတို့ဖြစ်ပါတယ်။ဥဖြိုမင်းသိန်းစီကရွှေနဲ့ဒေါ်လာတွေယူတယ်ဆိုတဲ့အဂတိအမှုကိုပြင်ဆင်ချက်တင်သွင်းတဲ့အပေါ်တရားလွှတ်တော်ချုပ်မှာတရားသူကြီး၅ပါးထိုင်နဲ့ကြားနာဖို့ရှိပါတယ်။ဒေါန်ဆန်းစုကြည်ကိုနေပြီးတော့အချုပ်တောင်တွင်ကနေတခြားနေရာတစ်ခုကိုရွှေ့ပြောင်းထားလိုက်ပြီးဆိုတဲ့သတင်းတွေအခုတလောကျဲကျဲပြန့်ပြန့်ထွက်ပေါ်နေပါတယ်။စစ်ကောင်စီကတော့မူလနေရာမှာသာရှိနေတယ်လို့ပြောပါတယ်။ဒေါန်ဆန်းစုကြည်ရဲ့ကျမ်းမာရေးကောင်းမွန်နေပြီးနေပြီးတော့အချုပ်တောင်ကိုတပတ်တခါရိတ်ကပို့ပေးရတယ်လို့တရားရုံးနဲ့နှီးဆက်တဲ့အတိုင်းဝိုင်းကပြောထားပါတယ်ခင်ဗျာ။အခုတင်ဆက်ပေးခဲ့တာကတော့ဒေါန်ဆန်းစုကြည်အပေါ်စစ်ကောင်စီကဆွဲဆိုထားတဲ့အမှုတွေနဲ့ပတ်သက်ပြီးပြင်ဆင်ချက်တင်ထားတာတွေအယူခံတင်ထားတဲ့အမှုတွေအကြောင်းကိုပြည့်ပြည့်စုံစုံရှင်းပြပေးခဲ့တာဖြစ်ပါတယ်။ BBC မြန်မာပိုင်းရဲ့ထုတ်လွှင့်နေတဲ့နောက်ဆုံးရသတင်းတွေနဲ့ဆောင်းပါးတွေ၊ရုပ်သံတွေကို BBC မြန်မာပိုင်းရဲ့လူမှုကွန်ရက်စာမျက်နှာတွေဖြစ်တဲ့ Facebook, YouTube နဲ့ Instagram တို့မှာလည်းတွားရောက်ကြည့်ရှုနိုင်ပါတယ်။